မင်္ဂလာနေတဲ့ခင်ပါရှင်မဇိမာတက်ဗျူးစီစဉ်စတင်ပါပြီမဇိမာတက်ဗျူးစီစဉ်တွေကိုဝါရှင်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေရပါမိခင်ပြောင်းစုမှာကိုဗစ်-19ရောဂါကူးစက်မှုအရေးပေါ်ခြေနေပြီးကြောင်းမဇိမာတက်ဗျူးရဲ့ရုပ်သံစီစဉ်တွေကိုယာယီပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါတယ်ရှင်ကျွန်းမြန်မာနေဆက်ယူနန်ပြည်နယ်ရွှေလီမြို့မှာပြီးခဲ့တဲ့သတင်းပတ်ကုန်လ
ယူနန်ပြည်နယ်မှာပေးခဲ့တဲ့တင်းတွေတုန်းကကိုဗစ်-19ပြည်တွင်းကူးစက်သူကဆန်ငါးယောက်ထပ်ပြီးတော့တွေ့ခဲ့ပြီးတော့ပြည်ပကပြန်လာသူတွေတဲ့ကူးစက်သူက36ယောက်ကူးစက်မှုတွေ့ရကြောင်းဒါဟာချင်းချင်းအတုံးဆက်တည်းနေနောက်ပိုင်းကူးစက်မှုနှုန်းအမြင့်ဆုံးဖြစ်လာပါတယ်။ရွှေလီမြို့ပြည်တွင်းကူးစက်မှုကမြန်မာလူမျိုးတယောက်စီကစပြီးတော့ကူးစက်ခဲ့တာဖြစ်တဲ့ဆိုပြီးတော့မီဒီယာတွေမှာဖော်
ကျွန်တော်တို့ကပြန်ပွားမှုကိုထိန်းချုပ်နိုင်မှုလူတွေခုခံအားကောင်းစေဖို့ကာကွယ်ဆေးထိုးတာကိုတိုးလုံနေပါတယ်။ကျမတို့ရဲ့ရည်မှန်းချက်ကတော့လတ်တလောရွှေလီမှာမြန်မာနိုင်ငံကအမြဲတမ်းလာရောက်နေထိုင်သူတွေပါဝင်ဆက်ရှိနှစ်ကျော်အားလုံးကိုကာကွယ်ဆေးထိုးပေးဖို့ပါပဲ။ယူနန်ပြည်နယ်ရဲမှာပြည်တွင်းကူးစက်သူတို့ချို့တွေ့ခဲ့ပြီးတဲ့နောက်မှာတော့မြို့နယ်အားလုံးကိုကိုဗစ် ၂၀၂၄ခုနှစ်အတွက်တရုတ်မြန်မာနယ်စပ်ကိုဒုက္ခသည်အများပြန်ဝင်ရောက်နိုင်နေစုပြီးတော့လေတရုတ်နိုင်ငံဘက်ကစိုးရိမ်နေရပါဗျ။ရောဂါပိုးကူးစက်ခံထားရသူတွေနဲ့အနီးကပ်ထိတွေ့ခဲ့သူတွေကိုတီးခြားခွဲပြီးတော့စောင့်ကြည့်နေပြီးတော့ရွှေလီမြို့ဝင်ထွက်ကိုလည်းအရေးပေါ်ပစ္စည်းတွေကလွဲလို့ပိတ်ထားတဲ့အကြောင်းဒေသခံရရှိတွေကပြောပါတယ်။ ဒီကြောင့်တိုက်ခိုက်မှုတွေကြောင့်ကလင်းငယ်ရဲ့အပါဝင်လက်နက်မဲ့ပြည်သူတောင်းနှစ်ထောင်လောက်အိုးမဲ့အိမ်မဲ့ထွက်ပြေးရတယ်လို့လည်းပြောပါတယ်။ဒီတော်တွင်ထိုင်းနေစက်ကိုနေရက်စွန့်ခွာထွက်ပြေးလာတဲ့ကရင်ဒုက္ခသည်တွေကိုအစားအသောက်နဲ့အခြေခံလိုအပ်တဲ့ပစ္စည်းတွေထောက်ပံ့ပေးဖို့ပြည်တွင်းဖွဲ့စည်းတွေကိုထိုင်းအာဏာပိုင်တွေကခွင့်ပြုထားပါတယ်။ဆန်ရီရိတ်ခါကြောင့်နဲ့စီးပွားတွေ
ပုံခုနေတဲ့ဒုက္ခတွေကိုအကူအညီပေးခဲ့တဲ့ဆိုပြီးတော့ထိုင်းအာဏာပိုင်တွေဘက်ကပြောပါတယ်ဒီလိုကရင်ဒုက္ခတွေကိုအကူအညီပေးနေတဲ့တချိန်တည်းမှာပဲရှမ်းပြည်နယ်အတွင်းမှာလည်းနံမတူမြို့နယ်အတွင်းမှာတိုင်းရင်းသားလက်နက်ကန်တပ်ဖွဲ့တွေချင်းချင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံတထောင်ကျော်လေးဆေးဘေးကနေလွတ်မြောက်အောင်တင်းဆောင်နေကြရပါတယ် မြန်မာနိုင်ငံမှာနေအခြေအနေနဲ့ဖန်ဆီးခံထားရတဲ့အော်စတြေးလျနိုင်ငံသားနှစ်ယောက်ကိုတင်းတွင်နေမှာတော့စစ်တပ်တာဝန်ရှိသူတွေကပြန်လွှတ်ပေးလိုက်ပြီးတော့မြန်မာနိုင်ငံကနေထွက်ခွာခွင့်ပေးလိုက်ပါတယ်။စီးပွားရေးတိုင်ပင်ခံနှစ်ဦးဖြစ်တဲ့ခရစ်စတိုက်အေဗရီနဲ့ခင်မွန်းတဲ့မက်ထရူးအိုကိန်းနှစ်ယောက်ကိုပြီးခဲ့တဲ့လတုန်းကအော်စတြေးလျကိုပြန်ဖို့သူတို့လေးရင်ပေါ်မတက်ခင်မှာပဲဖန
lewat cemnya, aku beri ya sisi ni jang si ucuy kongsiga biar sultan abang. Sedangkan anak tinggi lah ia bang cakap sejauh dua mah si anak sih senji senap dia beriku. Sedangkan ajan pen yang tuh biar pikan ni bimeli, nyaman yang tidak tidak maru senap dia beriku sebiar sini sewa. Si anak sih senji lusa mulai dua, sedaya pikan mulai jauh. Lubang ngaya cakap sejauh di sungai biar, luna tak kini ani bah pensi kentah jadi supir. Nengai jenamnya kuni sang cahaya ting EABB kat topian tawarish. Viewing American dengan nasi dan sapi ni deh. Nau soya kebanyakan memandiri ni. Dengan samari ko, ini dengan lapis ni. Viewing beri tadi ko nasi yang bubi ni baris ni. Khususnya di ini dengan logo Facebook sambil naga ni biar lelai kuku down yunai mari. Facebook dong biar dulu ni ne. Viewing memawan Facebook sambil nama sign up sura. Apa yang ada ni ko nilai. Alu liao. Cepat ni internet bermas sambil nama ko. Ini dengan logo down yunai ni ni aku jauh si pari. ဖြူရင်မြန်မာဝိုင်းပင်မဆာမြင်နာမှာဆိုရင်လည်းတရင်နေအောင်မှာဝင်ဆောင်မှုများဆိုတဲ့အကောင်းစင်နဲ့နေ့စဉ်အီးမေးလ်တရင်လွာဆိုတဲ့စာသားလေးတွင်တော့အိတ်ကနေပြီးတော့အီးမေးလ်တရင်လွာတောင်းယူနိုင်ပါတယ်။နောက်တနည်းကတော့ဖြူရင်မြန်မာအီးမေးလ်လိပ်စာဘမ်မီဆက်ဖြူရင်ညူးစ်.com ဒါမှမဟုတ်ရင်လည်းဖြူရင်မြန်မာဖေ့စ်ဘွတ်မက်ဆန်ဂျာကနေပြီးတော့ကိုယ့်ရဲ့အီးမေးလ်လိပ်စာကိုရေးပို့လိုက
Nazin didn't entertain Poppy Nidde, he made the Renoga. The Renals and Rene, the Renjinjoko, the Zutizide, Yashi, Nayanlo, season beat Hawaii. Few APA that read the Renego, Radio Yomian that Jane, Internet Ogani, Yao Poppy Nivarisha. ညီမကအခုဆိုရင်ဒီ Thai PBS ရုပ်သံတဲ့ပေါ့နော်ဒီမြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေနဲ့ပတ်သက်လို့ဟိုတွေ့ဆုံမြင်မြန်ကဲညီမနဲ့လှုပ်သွားတာတွေ့ရပါတယ်အဲ့တော့ညီမကိုယ်တိုင်လည်းမြန်မာနိုင်ငံမှာဆရာနာတင်တာကိုစန့်ကျင်နေကြအောင်ပေါ့နော်နောက်ပြီးတော့လက်နက်မဲ့ဒီဆန္ဒပြတဲ့ပြည်သူတွေကိုအကြမ်းဖက်ဖိနှိပ်နေတာကိုညီမမခံမရနိုင်ဖြစ်ရတယ်ပေါ့နော်ဆိုတော့ညီမရ
အမျိုးသမီးတွေအနေနဲ့ရောပြီးတော့ဒီအလားမတရားအနေနဲ့ရောပေါ့နော်သူတို့ရဲ့မတရားမှုနဲ့အုပ်ချုပ်နေတဲ့အောက်မှာဒီနေတို့ရဲ့မြန်မာနိုင်ငံကကြည်သူတွေကဟိုရှင်သန်သွားစရာအကြောင်းမရှိဘူးပေါ့နော်အဲ့ဒီဟာကိုလက်ခံစရာမရှိဘူးဘာဖြစ်လို့လဲဆိုတော့နေတို့ဒီနှစ် 50 ကျော်လုံးဟိုဒီဖိနိတ်ခံပြီးတော့မှနေတို့ရဲ့နိုင်ငံကတိုးတက်တင်တလောက်မတိုးတက်ပဲနဲ့လူများနိုင်ငံထက်နောက်ကောက်ကြကြံခဲ့တာတွေပညာရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာဈေးမှန်ရေးပိုင်းဆိုင်ရာတွေမှာအမျိုးမျိုးဟိုနောက်နေခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေကိုနေတို့ရဒီထောက်ကိုရ96ဖွားတယောက်အနေနဲ့ဟိုအထိုက်အလျောက်ခံစားခဲ့ရပေါ့နော်အဓိကတော့ပညာရေးကနေတို့ရဒီအခုဒီ generation မှာပေါ့နော်နေတို့အခုဒီကလေး generation alpha တွေဆိုလို့ရှိရင်ဒါနေတို့အခုဒီကောင်းတဲ့ ပညာရေးတွေကိုတင်နေရတယ်ဆိုတာနင်းတို့ယုံကြည်တယ်ဆိုတော့နင်းတို့တင်ခဲ့ရတဲ့ပညာရေးကိုနောက်ထပ်တစ်ကြိမ်ဒီကလေးတွေကိုပြန်ပြီးတော့မလဲစေချင်တော့ဘူးအဲ့ဒါအတကြောင်ပြီးတော့ကြအခုသူတို့လုပ်နေတာတွေကမတရားတဲ့ဟာတွေကိုတကယ်ပါလုံးသိစေချင်တယ်ပြီးတော့ဒီစစ်အာဏာရှင်စနစ်ဆိုတာကနင်းတို့ရဲ့လွတ်လပ်မှုတွေလူငယ်တွေရဲ့လွတ်လပ်မှုတွေအိမ်မက်တွေပြီးတော့ကြတော့ဟိုဘယ်လိုပြောမလဲဟ
ก็ได้ดูคันซาได้ตัวจอมโลดาเนื้อด้วยเยสชีได้โอ้ปูซันเนี่ยส่วนชีตลอดเนี่ยโอ้อาคันเนี่ยอะไรแบบนี้ครับเดี๋ยวมาคุณลุงมิวดิลูเซียนาเต็งเอาไม่ใจกูสุดเลยบ่เนาะแล้วไม่คันกูสุดเลยดิลูทบอกเบี้ยสุดจะดีเจ้าคุณมาเนี่ยมาคุณท้าสุดดามเนี่ยมาพิมายัดจีนี่อะไรเนี่ยมาเย่ ประมาณดีอยู่ที่ใครมาเรียมสู้ยิงนะเชนครับเอ็ดดาก็ดูตัวเราเอามาเชื่อแต่ไม่อาซาบ่เนาะที่หาเรียวเป็นนึกว่าสนุกเลยไหมตัวเราอย่าดีมาจะยามูเรียวโอ้มาจะยามูโอ้ที่ไหนเราไปจีบีโอกูว่าบ้ามาทุบพอมาเบียวสู้ไปเนี่ยนี่ไม่อาซาเนื้อด้วยเย่ดีไลฟ์การีอาเพื่อเนื้อด้วยดีอารามเอ๋อแต่ยาวหนึ่งเนี่ยอันนี้หาเรียสงสารไหมสู้เลยจะนั่งเนื้อด้วยสงสารขนาดไหน อาจจะรู้เลยว่าถ้าเนื้อด้วยอยากจะนายงานลงเยอะนายก็เช่นนี้ได้ตัวจำมันลงเนื้อด้วยดีนายลาไปจีมันได้ไหมนะบ้าครับที่คุณยามานายงานมาที่เซียนาเต็งนาวูบอกน้อยจะแต่งยี่อารมณ์อยู่นี่บ้านนี่แล้วบางส่วนเนี่ยจูบันนี่ได้หรือนี่มาคุปปะผู้ตัวไหมบอกน้อยสุดหรอนี่มา Facebook มาเลยโอ้นี่มากูไรบอกน้อยคุ้มสุดที่CRPHกูโอ้พี่ทางสุดลูกดอกกูทราบที่คอมพิวเตอร์นี่มาลูกโบตัวนี่มาเออเตอร์ฟูดออกมาบอกน้อยยาวเจนเนสวามอยู่เลยนี่มา ทุกพอบเยอะสุดอะไรชีเดไอ้เป็นอลูมิเนียอะไรเลยชีเอสโตรอลูมิโอปอนเนาะนี่มาอลูมิโอที่เป็นโบเป็นนี่เนี่ยไปนี่มาเป็นรูปปงแซมยูรีเนี่ยเป็นโบเป็นนี่เลยใช่ครับอะคือว่าเราดี CRPH มาเนี่ยด้วยอลูมิเทปอุจจาระเราไล่ใจกันสารเลยบ่เนาะอันนี้กันสารสูตรเช่นเนาะเนี่ยด้วยเราจะช่วยเรียบร้อยจ้าเลยที่กังเซนเนี่ยมาตัวเนี่ยบ่เนาะอุปมาตะคุกคุกบ่ตะคุกคุกที่เนี่ยมาในงานอัตราสัญญาตะคุกคุกบ่ รู้เช่นได้ข่าวเช่นได้ไปตัวเองมาเก้าหลังก็จะเซฟโอ้ไม่เชื่อผู้ลาสอนนั่นตัวอาจจะมาดูสินค้าอะไรเดี๋ยวสูรอันนี้โอ้สเตตัสมาจริงเห็นบ่เนาะรู้สินค้าแล้วสูรโอเคCRPHกูรู้มันรู้อันนี้ข่าวเช่นจะมาจากกูเนื่องด้วยสินค้าเดี๋ยวใช่ไหมมาแล้วCRPHกูเชื่อว่าเว้นรู้เดี๋ยวสูรได้หาบ่เนาะอุ้มมาแต่ถ้าช้ารู้เลยเนื่องด้วยดีโลมิโอโจซาบิออนนั่นตัวเองเพราะว่ามาจำพวกท่าสาวอเมริกาสาว อันนี้หนูส่งแต่ถ้าผู้เราชอบมีดอกนั่นตัวอยู่ว่ามาที่เราดูเลยโอเคเราดูเลยเออเราดูมา
ဟယ်လိုစပီကာရဲ့ပိုင်းအတွင်းကပဲပေါ့နော်ထိုင်းမှာပြုလုပ်သွားတဲ့ဒီမစ်ဂရန်ဒီပြိုင်ပွဲမှာပေါ့နော်ဆိုလို့ရှင်ဒီမြန်မာနိုင်ငံကိုစားပြုရှင်ပြိုင်တဲ့ဒီမစ်ဂရန်ဒီမြန်မာအလှမဲ့ဒီဟန်လေးရလဲပေါ့နော်သူကလည်းဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဒီစစ်တပ်ရဲ့ဟိုဖိနှိပ်နေရတွေကိုသူခါတယ်စင်ပေါ်မှာပေါ့နော်သူဗီဒီယိုပြပြီးတော့ဒီထုတ်ဖော်ပြောဆိုသွား
ထုတ်ဖို့ပြောဆိုသွားတာတွေကိုခုလိုပေါ့ရဲဝင်ပေါ့နော်ဟိုကဘာကအာယုံဆိုင်ကြည့်နေတဲ့ပြိုင်ပွဲကြီးမှာပြောသွားတဲ့ပုံမှာညီမထိရောက်မှုရှိမယ်လို့မြင်လားရှင်အော်ဟုတ်ကဲ့ဆက်အရန်ထိရောက်တာပေါ့ရှင်ပြီးတော့ဒီဟန်လေးအတွက်လည်းအရန်ကိုဟိုခုံယူတယ်ပြီးတော့သူ့ရဲ့တတိကိုလည်းအရန်ချီးကျူးတယ်ဟိုဘာဖြစ်လို့လဲဆိုတော့ဒီလိုသူ့ရဲ့ပွဲဆိုလို့ရှင်မပြောသွားသလိုပဲတကဘာလုံးကသူတို့ရဲ့ဘယ်အလမယ်ကဒီတရဖို့ရဆောင်းသွားမလဲဆိုတာကိုစိတ်ဝင်စားပြီးတော့ကြည်နေကြတဲ့ညမှာဒီမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဟိုမတရားဖိနှိပ်ခံနေရတဲ့ဟာကိုသူလုံးဝလုံးစိပစိပေါ့နော်ဟိုstage ပေါ်မှာရတဲ့အချိန်လေးကိုသူအကုန်လုံးကိုပြောပြသွားနိုင်တဲ့အတွက်ကြောင့်မလို့အရန်ကြီးကိုဟိုထိရောက်မှုတစ်ခုအကျိုးတရားမှုတစ်ခုအများကြီးရတယ်ပေါ့နော်အဲ့တော့အခုပေါ့နော်အခုဆိုရင်ဒီပြည်သူတွေကြားထဲမှာfederal step ပေါ့နော်နောက်တစ်ခါ federal ပြည်ထောင်စုဆိုတာကြီးပေါ်ပေါက်ဖို့ဆိုတဲ့ဒီတောင်းဆိုချက်တွေကိုကြဲကြဲပြဲပြဲဖြစ်လာပါတယ်ဒါအရင်ကနဲ့မတူတာမျိုးပေါ့နော်ဆိုတော့ဒီလိုတွေနောက်ဆုံးဖြစ်လာတဲ့ခါကျတော့အခုညီမကိုယ်တိုင်လည်းဒီလိုဆရာနာတင်တာကိုစန့်ကျင်တဲ့တိုက်ပွဲထဲမှာပါနေတဲ့သူတယောက်အနေနဲ့ရောညီမနိုင်ငံအတွက်အနာဂတ်ပန်းတိုင်ကိုဘယ်လိုမျှော်လင့်ထားလဲရှင်ဟုတ်ကဲ့ဆက်ဒီအဓိကတော့နင်းတို့တို့ဒီ Federal Army ဆိုတာကိုလည်းအများဆုံးပေါ်ပေါက်လာပြီးတော့ဒီမတရားသဖြင့်ပေါ့နော်ပြည်သူတွေကိုဖိနှိပ်နေတဲ့ဒီဆရာနာရှင်စနစ်အများဆုံးကြာရှုံးပြီးတော့နင်းသွေးတို့ရဲ့ဒီဒီမိုကရေစီစစ်စစ်ပေါ့နော်ဒီမိုကရေစီစစ်စစ်မြန်မာနိုင်ငံမှာအဲဒီစနစ်နဲ့အဲဒီစနစ်နဲ့အစိုးရနင်းသွေးတို့ကိုဦးဆောင်ပြီးတော့ဒီနိုင်ငံက developing country to developed country ဖြစ်ချင်တယ်ပေါ့နော်ဆိုတော့အဓိကကတော့အဲ့ဒီဟာနင်းသွေးရဲ့အဓိကကြီးရချက်ပါပြီးတော့ကြတော့နင်းသွေးတို့ကဒီလိုပြန်ပြီးတော့ဟိုကိုယ့်ရဲ့ right ကိုကိုပြန်ယူနေတာတွေကဟိုဒီအချိန်မှာတချို့ဆိုရင်အာရော့နေကြတာလေးတွေ့ရပါတော့တကယ်တမ်းတော့ဟိုအာရော့စရာမဟုတ်ပါဘူး။ဘာဖြစ်လို့ဆိုတော့ကိုဆုံးရှုံးသွားတဲ့အသက်တွေကိုပြန်ကြည့်မယ်ဆိုလို့ရှင်ပိုတောင်မှလုံရအောင်ပါပေါ့နော်။တချို့ဟိုသူတို့ကလည်း6တောင်ဒါကတော့နင်းနေလဲနားလဲပါတယ်မြန်မာနိုင်ငံမှာတကယ်ဟိုဟိုအနေရကို face လုပ်နေရတဲ့သူတို့တွေနဲ့တကယ် face လုပ်နေရတဲ့လူတွေရဲ့ဟိုကြောက်အကြောက်တရားဆိုတာလည်းတချို့တွေမှာတော့မြင်ရဒါပေမဲ့နင်းသွေးတည်တယ်မြန်မာနိုင်ငံကဒီတစ်ခေါက်ဒီ democracy စစ်စစ်မရပဲနဲ့ဘယ်တော့မှနောက်ပြန်မဆုတ်တော့ဘူးဆိုတာနင်းသွေးယုံကြည်တယ်ဆိုတော့အဲ့ဒီနေ့ကိုအများဆုံးရောက်ပါစေလို့နင်းသွေးဆူတောင်းမယ်ပြီးတော့ကြတော့ဒီယုံကြည်ချက်ကတကယ်ပြည့်ဝမယ်ဆိုတာလည်းနင်းသွေးဟုတ်ကဲ့အခုလိုမျိုးအချိန်ပေးပြီးတော့ဖြေကြားပေးတဲ့အတွက်ညီမကိုအများကြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါရှင့်နင်းသွေးအနေနဲ့လည်းဒီလို VOA သတင်းမီဒီယာနဲ့နင်းသွေးဒီလိုစကားပြောခွင့်ရတာနင်းသွေးရဲ့ဟိုအမြင်တွေကို speaking out လုပ်ခွင့်ရတဲ့အတွက်ကြောင့်တကယ်ကိုဂုဏ်ယူပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ရှင့်အခုဆက်ပြီးတော့နောက်ဆုံးရငွေလေးနှုန်းရွှေ့ခြင်းနဲ့စက်သုံးစီခြင်းတွေကိုပြပြပေးစီမှာတယ်။ April 5ရက်နေ့နောက်ဆုံးရဗဟုပိုင်ငွေလေးနှုန်းဟာ American Dollar ကိုမြန်မာကျပ်ငွေ1496ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြည်ပငွေလေးကောင်တာမှာတော့မနေ့ကညနေခင်းမှာဒေါ်လာကို1550ကျပ်ကနေ1555ကျပ်စီထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းစည်းကဒေါ်လာကိုမြန်မာကျပ်ငွေ1565ကျပ်ကနေ1595ကျပ်ထိရှိခဲ့ပါတယ်။